ကိုက PUBG မှာစကေးအရန်ကောင်းတယ်ရမ်းတော်တယ်ဒါပေမဲ့ပွဲတွေရောက်လို့ရှိရင်ဘာကြောင့်ခဏခဏနော့နေရတာဒါကတော့ရှင်းပါတယ်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တယ်ဗောနော်ကျွန်တော်တို့ဒီစိတ်ပိုင်းဆိုင်ရာမှာဆိုရင်ကျွန်တော်တို့ပွဲတွေရောက်ပြီဆိုတာနဲ့ enemy နဲ့တွေ့တဲ့အခါကျရင်စိတ်ထဲမှာမတိစိတ်ကနေဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ဒီ enemy ကငါထက်ကြမ်းနေမလားငါထက်စကေးကောင်းနေမလားဆိုတဲ့စိတ်ကဖြစ်ပေါ်လာတယ်ဗောနော်မတိစိတ်ကနေဖြစ်လာတယ်ဗောကိုယ်တိုင်တော့မသိဘူးဒါပေမဲ့မတိစိတ်ကဖြစ်ပေါ်လာအခါကျရင်ဘာဖြစ်လဲဆိုတော့ကိုယုံကြည်မှုရောကြသွားတဲ့အခါကျတော့ကျွန်တော်တို့အစောကြီးရှော့ရပါတယ်အဲ့လိုမျိုးမဖြစ်အောင်လို့အလေးကျင့်တော့လုပ်ပေးလို့ရပါဘယ်လိုလုပ်ပေးရမလဲဆိုရင်ကျွန်တော်တို့ပွဲစားဆိုတာ ਨੇ ဒီပွဲကိုငါနိုင်မယ်ဒီ enemy ကိုငါတိုက်နိုင်မယ်ငါ skill ကိုငါယုံကြည်ရဆိုတဲ့စိတ်မျိုးထားတဲ့ ਨੇ ပေါ့နော်ဒါအကြံပေးရပါနော်အားလုံးပဲကျေးဇူးပါကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးပါဦး